ဒီဖြစ်ပျက်ကလွန်ခဲ့တဲ့တစ်နှစ်လောက်ကဖြစ်ခဲ့တဲ့ဆိုပေမဲ့ပြီးခဲ့တဲ့တစ်ပတ်လောက်ကဖြစ်ခဲ့တဲ့လူမျိုးအမြဲခံစားရနေစေဖြစ်လို့မိလူမရတဲ့ဖြစ်ပျက်လေးတစ်ခုဖြစ်ပါတယ်ကျွန်တော်နဲ့ကျွန်တော်မိသားစုဟာဖိလစ်ပိုင်ကဘူမှာရှိတဲ့ပမ်ပါရာမြို့ကိုတပတ်တာအလဲခီးသွားခဲ့ကြတယ်ခီးကဝေးလွန်းလို့ကျွန်တော်ဆိုလမ်းမတွင်ပင်ပန်းလွန်းလို့အိတ်ချင်နေခဲ့ပါတယ်အချိန်ဒီကြာလာတာနဲ့အမြစိတ်မရှိတော့ပဲအိပ်ပျော်လူနေပါဖြစ်နေချိန်ရုတ်တရက်မျက်နှာမမြင်ရတဲ့လူ၃ယောက်လမ်းတောက်တနေရာမှာတွေ့ခဲ့တယ်။စုပ်ပြဲနေတဲ့အဝတ်တွေနဲ့တွေးဆွန်းထားပြီးကျွန်တော်တို့ကိုရဲဆောင်နေတယ်လို့ဖြစ်တော့ကျွန်တော်လည်းမိဘတွေကိုခဏရက်ခိုင်းပြီးခုနလူ၃ယောက်ကိုမြင်လိုက်လားမေးလိုက်တယ်။ဒါပေမဲ့သူတို့ကတော့မတွေးမိဘူးပဲဖြေခဲ့ကြတယ်။ဒါလည်းပဲကျွန်တော်လည်းအမြင်မှားတာထည့်ပြီးကားပေါ်မှာပြန်ပြီးဆက်အိတ်နေလိုက်တယ်။ကျွန်တော်တို့နားမဲ့အိမ်ကိုရောက်တော့ခုနလူ၃ယောက်ကိုပြန်တွေ့ခဲ့တယ်။သူတို့မျက်နှာကတိတ်မရှင်းဘူးဖြစ်နေတယ်။ဒီလူ၃ယောက်ဟာလက်မပါတဲ့သူတွေကိုစစ်ဆေးဖို့လက်မတာဝန်ကျအဆောင်တွေလိုပဲထင်ခဲ့ပေမဲ့တေချာကြည့်တဲ့အခါသူတို့ဟာခုနလမ်းမှာတွေ့ခဲ့တဲ့လူ၃ယောက်အတိုင်းအင်ဂျီတွေတူနေတာကိုသတိထားမိခဲ့တယ်။ခါနဲ့ဒီကောင်တွေဘလို့ကျွန်တော်တို့သွားမဲ့နေရာကိုကြိုတိပြီးရောက်နေနေတာလဲဆိုတဲ့အတွေးတွေဝင်လာခဲ့ပေမဲ့ကျွန်တော်လည်းယူမဆိုင်ပဲဆက်သွားခဲ့ပြီးဒီမှာတိုးရက်တာအေးဆေးအနားယူပြီးရေကူးမယ်နေဝင်စည်းစာကြည့်မယ်ပြီးရင်ဒီမှာရှင်းနေပြီးသားသူတွေနဲ့ကစားမယ်ဆိုပြီးစိတ်ကူးလိုက်တယ်။ဒါနဲ့ကျွန်တော်တို့တဲခုံမဲ့အိမ်ဟာဆိုရင်အလျား4မီတာအကျယ်ဝါးနဲ့ဆောက်လုပ်ထားပြီးအမိုးကိုတော့တနည်းနဲ့ပြုလုပ်ထားပါတယ်။အိမ်ထဲကိုရောက်ခဲ့ပြီးရောက်ချင်းဘာမှတိတ်လို့ဆရာမရှိတော့အိမ်အလုပ်နည်းနည်းလုပ်လိုက်တယ်။အပြင်ဘက်ခဏထွက်ကြည့်လိုက်တော့အမိုးပေါ်မှာလက်သေးချရာတွေတွေ့ခဲ့တယ်။ကျွန်တော်လည်းဘလူးလို့ဒီလက်သေးချရာတွေဘလူးရှိနေတာလဲပေါ့။ဒီလောက်အမြင့်ဆိုရင်လေကားနဲ့တောင်တက်ချရမှာဆိုပြီးတွေးမိခဲ့တယ်။ဒါပေမဲ့အဲ့ဒီလိုအသက်ဘေးအတွက်အနီအောင်အဆက်အချက်ပြနေတာကိုတော့ကျွန်တော်လစ်လျူရှုခဲ့တယ်။ညဘက်ကျွန်တော်နဲ့ကျွန်တော်မိသားစုအိပ်ပျော်ခံနေမှာရုတ်တရက်လူအုပ်ကြီးရဲ့အသက်ကုန်ဟစ်အော်တန်ကိုကြားလိုက်ရတယ်။အရင်ကျဲလွန်းလို့နားကမတတ်တောင်ခံစားလိုက်ရတယ်။အော်တန်ကချစ်ချစ်မပြီးတဲ့10မိနစ်လောက်စက်တိုက်အော်နေခဲ့တယ်။10မိနစ်အကြာတော့ခဏရက်သွားပြီးနောက်ထပ်အော်တန်တစ်ခုကိုပြန်ကြားခဲ့မိတယ်။ဒီဟာကြအရင်မကျဲပဲအနီးနားမှာတိုးလေးအတန်ကြားခဲ့တာဖြစ်တယ်။ကျွန်တော်လည်းလက်စရာကောင်းတဲ့အတန်ကိုကြားလို့လက်နူခဲ့တယ်။ခါနဲ့ကျွန်တော်တမကအတော်အမီနဲ့ဒူမတို့လည်းအားလုံးကြားခဲ့တာဖြစ်ပြီးကျွန်တော်တို့အားလုံးအပြင်ကိုထွက်ပြီးဘသူတွေလဲဆိုတာကိုရှာဖွေခဲ့ကြပေမဲ့ဘာမှမတွေ့မိခဲ့ကြဘူးပြီးတော့အိမ်ကြီးချင်းတွေကိုမေးကြည့်ပေမဲ့လည်းသူတို့ကမကြားဘူးလို့ပဲဖြေခဲ့တယ်ဒါနဲ့ကျွန်တော်တို့လည်း yes can ကိုဖုံးဆက်ပြီး ရဲရီရောက်လာတော့အကျိုးအကြောင်းပြောပြလိုက်တာရဲရီအကုန်လုံးလဲထိတ်လန့်တော်လို့ကြွားကြတယ်ရဲတယောက်ကအနီးနားကပ်လာပြီးတော့မင်းတို့ကြားရတဲ့အတန်ကလူအော်တန်မဟုတ်ဘူးသူတို့ကိုဒီအရက်ခွန်တစ်တစ်လို့ခေါ်ကြတယ်သူတို့စားတော့ဖို့လူတွေကိုအမဲလိုက်တွေရှိကြတယ်သူတို့ရဲ့အတန်ကိုအကျယ်ကြီးကြားရတယ်ဆိုရင်သူတို့ဟာမင်းတို့ရဲ့အိမ်အဝေးမှာရှိနေပြီးအတန်ကိုတူတူပဲကြားရပြီဆိုရင်တော့မင်းတို့ရဲ့အိမ်ထဲကိုရောက်နေပြီဖြစ်တယ်ပြီးတော့အမဲလိုက်မဲ့အိမ်ကိုလက်သေးချေအမတာပြုလို့ရှိကြတယ်ရဲကဒီလိုပြောပြတော့ရှေ့ကကြုံခဲ့ရတဲ့အတန်ဆိုးတွေနဲ့လက်သေးချေတွေဟာကျွန်တော်တို့အားလုံးကိုပို့ပြီးကြောက်ရွံ့တုန်လို့စီခဲ့တာပေါ့ရဲတွေလည်းကျွန်တော်တို့စိုးရင်ကြောက်ရွံ့နေတာကိုသိတော့အကာအကွယ်ပေးပြီးပစ္စည်းတွေအမြန်သိမ်းပြီးအဖြစ်ဆိုးမကြုံခင်မနီလာမြို့ကိုရှောင်သိမ်းဖို့ပြောခဲ့ကြတယ်။ဒါနဲ့ကျွန်တော်တို့လည်းပစ္စည်းတွေသိမ်းပြီးတော့ခတ်ဖို့ပြင်တော့အလာရုံးကတွေ့ခဲ့တဲ့လူ၃ယောက်ကိုတရေမျက်နှာကြီးတွေနဲ့အင်ခါမိုးပေါ်မှာရှိနေတာမြင်တော့ကျွန်တော်လည်းကြောက်ရွံ့စိတ်တွေအယိုးထဲထိစိတ်ဝင်သွားပြီးအနောက်ကိုလုံးဝလက်မကြည့်တော့ပဲထွက်ခွာခဲ့တယ်။နောက်ပိုင်းကျဒီကောင်တွေဟာကျွန်တော်တို့ကိုအမဲလိုက်ဖို့ပြင်ဆင်ခဲ့တာတိခဲ့ရပြီးကန်ကောင်းစွာနဲ့ပဲကျွန်တော်တို့အသက်ဘေးကလွတ်မြောက်ခဲ့တယ်။ဒီအကြောင်းကိုကျွန်တော်တငယ်ချင်းတွေနဲ့အတိတွေကိုလည်းမပြောပြခဲ့ပါဘူးပြီးတော့ကျွန်တော်မြင်တွေ့ခဲ့ရတဲ့လူ၃ယောက်ကိုလည်းနောက်ထပ်မမြင်တွေ့ရတော့ဘူးလို့မျှော်လင့်မိပါတယ်ဟုတ်ကဲ့ပါဒါလေးကတော့ကျွန်တော်ရဲ့ဖိလစ်ပိုင်အလဲတစ်ခေါက်တွေ့ကြုံခဲ့ရတဲ့အဖြစ်အပျက်ဆိုးလေးတစ်ခုဖြစ်ပါတယ်ကြည့်ရှုနားဆင်သူအားလုံးကိုလည်းအထူးကျေးဇူးတင်ပါတယ်နောက်လေးစိတ်ဝင်စားစရာထိတ်လက်တုန်လို့စရာဖြစ်ပျက်လေးတွေကိုပုံမှန်တင်ဆက်ပေးသွားမှာမို့လို့ subscribe နေဖို့မမေ့ကြပါနဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်